ကန်ကောင်းခြင်းတွေကထက်လာတယ်လို့ပြောရမယ်ထင်တယ်ကိုဒီနေ့အတွက်ဆူချလိုက်တာဆူချတဲ့အနေနဲ့မျက်နှာသွားလို့ဒီဆုံးနေခါမှမလို့ဘူးတော့နည်းနည်းတော့ကြရင်တော့ပတ်စံကိုပေါက်လေးထပ်တိုးပြီးပဲပြီးမှ deep cleansing တော့အဲ့ပူပူဆက်ဆက်လေးမဖြစ်တော့ဟိုကတော့ခံတော့ခံနိုင်တယ်နော်ဘာဖြစ်ဆက်ဆက်ချင်းလို့တော့ဖြစ်တယ်ဟုတ်ပြီပါပေါ့နော်မျက်နှာတင်းလေးဖြစ်နေကြပါတော့မျက်နှာသွားတော့မှာပေါ့နော်ကိုဒီနေ့အတွက်ဆူချလိုက်တာဆူချတဲ့အနေနဲ့မျက်နှာသွားလို့အဲ့မျက်နှာလောက်တဲ့အမားဆိုလို့ရှိရင်ပထမတော့ Facebook မှာပဲတွေ့ရပါတော့ပထမတော့သူက jewelry ရောင်းတာပြီးတော့အခုနောက်ပိုင်းလေးကြာတော့သူဒီအလှပါရေးရနဲ့ပတ်သက်တဲ့ဘက်ကိုရောက်သွားတာပေါ့နော်အဲ့ဒါနဲ့ငကိုတည်းကတွေ့နေတာလှုပ်ချင်နေတာတော့ကြာပြီပေါ့နော်အဲ့ဒါနဲ့ပြီးတော့ကြာတော့ဒီနှစ်တစ်ချက်မှ8ချက်လောက်ကလုံနိုင်တယ်ဆိုတော့ကိုဆူချတဲ့အနေနဲ့ဒီနှစ်အတွက်အခုကတော့မျက်နှာတော့လုံးမှာပေါ့နော်အဲ့ဒါနဲ့ပဲသွားဖြစ်နေတာပါအခုကတော့စရံကုန်သွားမှာပေါ့နော်သူဆိုင်ကစရံကုန်နာမှာဆိုတော့လေမှာကားစင်းနေ9:58 6နိုင်ထိုးပေါ့နော်။ဒါနေရအဲ့လောက်ထိတောင်ပူနေတာ။ကြည့်အောင်။နေတော်ပူတာပဲ။အကျုံးတော့ကားပေါ်နေဆင်းပြီးတော့လမ်းလျှောက်တာ10မိနစ်လောက်လမ်းလျှောက်အောင်ပဲပေါ့နော်။စင်ကာပူမှာကျတော့လမ်းတော်လျှောက်ကြတယ်။အမြဲတမ်းလိုလမ်းလျှောက်နေရတာကြီးပဲ။အဲ့လိုပုံစံမျိုးပေါ့နော်။ခုမှနေရိတ်ထဲရောက်သွားလို့တော်သေးတယ်။လမ်းဆက်လျှောက်ကမယ်မိပွိုင်းကူကဒီမှာကြည့်ဒီမှာဆိုလို့ရှင်သူတို့လမ်းလျှောက်လမ်းဒီမှာဆိုစပိန်စီးတဲ့လမ်းအဲ့လိုခွဲထားတာပေါ့နော်လမ်းလျှောက်တာကြတော့ချွေးစုံနေတော့မျက်နှာကိုလှုပ်ဖို့လို့တော့အခုပထမဆုံးအဆင့်အနေနဲ့ဒီထုံးစည်းကတ်ထားတာပေါ့နော်နိုင်ဝက်လောက်ထားမှာပါနိုင်ဝက်လောက်ထားမှာပြီးတော့ကျမလုံးပါခဏထိုင်ဆောင်အောင်ပါပေါ့နော်နေ့30ပြည့်ပြီပေါ့နော်အဲ့ဒါစပြီးတော့ treatment ဆောက်လုပ်တော့ပါမယ်လှုပ်ပြီးမယ်အမနဲ့တခါမှမလုပ်ဘူးတော့နည်းနည်းတော့ကြောက်ထုံစည်းလေးတွေကိုပြန်ထည့်နေအောင်ပေါ့နော်ပြီးမှ deep cleansing လုပ်သူကဒီဟာပဲဒါတော့တခါစီပြရင်ရုံးဆိုင်ဘာမှမလွယ်ဘူးဒီတိုင်းသွားဟိုစားဝဲချန်စုပ်ပြီးသွားတာပေါ့နော်စားဝဲချန်စုပ်ပြီးသွားတာအလုံးလုံးတဲ့ပုံစံ2မျိုးရှိတယ်အစီပြင်းလွှာရယ်ကြွက်သားလွှာရယ်အလုံးလုံးတဲ့ပုံစံအစီပြင်းထဲမှာရှိရမလိုအပ်တဲ့ရေဓာတ်တွေပွားနေတဲ့ဟာတွေကျစ်ပလိုက်တာနော်နည်းနည်းလေးအပူဓာတ်တွေလည်းပါတယ်သူကကြတော့ဘာလို့လဲဆိုတော့အစီကိုဘန်းတဲ့ system လေးပါတဲ့အတွက်လေနည်းနည်းလေးပူလေးဖြစ်တယ်ဒီဥစ္စာပြီးရင်ကြွက်သားကိုအလုံးလုံးတဲ့ဟာကိုကြတော့အဲ့လိုမဖြစ်တော့ဘူးနော်ကြွက်သားကြတော့အဲ့ပူဆက်ဆက်လေးမဖြစ်တော့ဟိုကတော့ခံတော့ခံနိုင်တယ်နော်ဘာဖြစ်ဆက်ဆက်ချင်းလို့တော့ဖြစ်တယ်ဘာမှဖြစ်ဘူးနော်ဒီလောက်ပဲဒါအစီဘန်းနဲ့ဟာတယ်နော် smile line လေးပြေသွားအောင်မလုပ်မယ်အခုကကြွက်သားကိုအလုံးလုံးတဲ့ကောင်လည်းလုပ်မယ်နော်ဟိုအပေါ်ဟိုအားနဲ့လေဟိုအရန်တိတာပါဒီမှာကြည့်ဒီဘက်တစ်ချမ်းကလောက်ပြီးသွားပြီပေါ့နော်အခုကတွယ်ပြီးတော့ဒီဘက်ချမ်းလောက်ပြီးသွားပြီဒီဘက်ချမ်းမလောက်ရသေးဘူးပေါ့နော်ချမ်းလောက်ပြီးသွားပြီဒီဘက်ချမ်းမလောက်ရသေးတဲ့ပုံပေါ့နော်ဘယ်လိုနေလဲ
အခုပြီးသွားပြီပေါ့နော်အခုပြီးသွားပြီမျက်နှာတင်းတင်းလေးဖြစ်နေတယ်ပေါ့နော်မျက်နှာတင်းတင်းဒါကFacebook မှာတွေ့တဲ့အမှားပါကျေတနာတွေရောင်းတာပေါ့နော်ပြီးတော့အခုကျတော့သူဒီ beauty bag ပြောင်းတာတကယ် special လေးဖြစ်နေပြီပေါ့နော်အခုတော့ Peninsula မှာဖွင့်မယ်လို့ပြောတယ်ပေါ့နော်ခေါ်ပါတယ်ပနဆူလာ9လွာမှာဆိုင်ဖွင့်မှာပါမပိုးပါအခုလောက်ပြီးသွားပြီပေါ့နော်မျက်နှာတင်းတင်းလေးဖြစ်နေတယ်ပေါ့နော်မျက်နှာဒီနေရာလေးတင်းနေနည်းနည်းတော့ဝီရှိပေါင်းနေတယ်လို့တော့ခံစားရတယ်ရောက်တော့6မိုင်20လောက်ဖြစ်မယ်ထင်တယ်အခုကတော့9:55ပေါ့နော်နိုင်ဝက်လောက်ကကြထုံစီကတ်တယ်ပြီးတော့ကြတော့ဟိုစားပါဟိုဖူကြီးနဲ့ပြစ်တာအချက်300တဲ့အချက်300ပါအဲ့ဒီဟာပြစ်တယ်ပြီးတော့စားဝက်ချံလေးနည်းနည်းစုပ်ပေးလိုက်တယ်ပြီးတော့မြခုံးမွေးပါအမမနေနိုင်လို့ရိတ်ပေးလိုက်တာပေါ့နော်လို့နေလဲတော့မသိဘူးခုတော့ပြန်တော့မယ်ပေါ့နော်ပြန်တော့မယ်ဒါကတော့ surround corner ကရှိတဲ့အိမ်ပေါ့နော်အိမ်မှာဖွင့်ထားတဲ့ဆိုင်ပေါ့နောက်မှပန်စင်လေးဆိုလာ9လောင်မှာဖွင့်မယ်လို့ပြောတယ်ပေါ့နော်ဒါတော့ဒီဟာလောက်တာ150ပေါ့နော်ဒီနေ့ကတော့သူ့ရဲ့10% off ပေါ့နော်ဟိုဆိုင်ဖွင့်ပွဲနဲ့ကိုနဲ့သွားကြုံလိုက်တာအဓိကတော့သွားကြုံလိုက်တဲ့အချိန်မှာမေးလိုက်တော့10%က discount ထပ်ရလာတာပေါ့နော်ပုံမှန်အဖြစ်ဆိုလို့ရှိရင်ဒီဇင်ဘာမှာအခုဟာကကိုစူးချမယ်ဆိုပြီးတော့လာလိုက်တာပေါ့နော်လာလိုက်တဲ့အချိန်မှာကန်ကောင်းခြင်းတွေကထပ်လာတယ်လို့ပြောရမယ်ထင်တယ်ကိုလှုပ်ချင်တဲ့အချိန်မှာသွားမေးလိုက်တော့စင်ကာပူမှာရှိနေတာရဲ့ပြီးတော့ကြတော့သူဖွင့်ပွဲနဲ့သွားပြီးတော့တိုးတာပေါ့နော်အဲ့လိုပုံစံမျိုးဖြစ်သွားတယ်ကဲပြန်တော့မယ်နော်နောက်နေ့တွေဘယ်လိုတွေဖြစ်မလဲဆိုတာ review ပေးမယ်အခုတော့ဒီနေ့တော့နည်းနည်းတင်းတင်းလေးဖြစ်ပြီးတော့မျက်နှာကဟိုကျင့်နေတယ်လို့ဆက်ဖြင်းလေးနည်းနည်းဖြစ်နေတယ်ပေါ့နော်အဲ့တခုတော့ရှိတယ်အခုတော့ကားကြည့်မယ်ကားက surround con interchange ကိုရောက်နေတယ်လေးခွန်နဲ့လေးခွန်ကကျတော့10မိနစ်နဲ့ဆိုတော့လာတော့မှာပေါ့10မိနစ်ဆောင်လိုက်မယ်10မိနစ်ဆောင်လိုက်မယ်ပထမဟိုအရင်တော့ဆိုလို့ရှိရင်ကားစီလို့ရှိရင်10မိနစ်မဆောင်အောင်တော်တော်ကြာတယ်အခုတော့ကန်ကောင်းနေလို့လားမသိ10မိနစ်ပဲဆောင်ပါရတယ်10မိနစ်ဆောင်လိုက်မှာပေါ့နော်အိမ်ရလဲအိမ်ရှိရကားကိုတရိုက်တန်းရောက်မယ်ဆိုတော့အစင်ကိုပြေနေရောပဲကြရင်တော့ပတ်စံကိုပေါက်လေးထပ်တိုးပြီးပဲဒါကတော့2025အတွက်ကိုစူးချလိုက်တဲ့လက်ဆောင်ဖြစ်ပါတယ်ဒီရနည်းနည်းဝေးမယ်ဆိုအပေါ်ထပ်မှာပဲသက်စီတော့ဒီကအပေါ်ထပ်မှာစီးနေတာပေါ့နော်နောက်နိုင်ဝလောက်နေကြရင်တော့အိမ်ပြန်ရောက်ပါမယ်မျက်နှာလေးကတော့တင်းတင်းလေးဖြစ်နေတင်းလေးဖြစ်နေသူကလုံးနေတဲ့အချိန်မှာကတော့လုံးနေတဲ့အချိန်မှာကျတော့ဟိုစာဒီလိုမျိုးလျှက်စစ်တဲ့နဲ့လောက်တာနဲ့ထင်တယ်ဆက်ဖြင်းနဲ့ဟိုကျင်သွားသလိုခံစားမှုအရသာမျိုးပေါ့နော်ဒါပေမဲ့အရင်တော့မနာဘူးဒါပေမဲ့သူ့ဟာနဲ့သူတော့အဆင်ပြေပါတယ်ဒီနေ့ပြန်ဆောင်ကြည့်ကြရအောင်နော်အခုကတော့ဒီနေ့ပေါ့နော်ဒီနေ့မနေ့ကသာလောက်ထားတဲ့ဟာသူကဒီ smile line လေးနည်းနည်းလေးသိတာသွားတယ်ပေါ့နော်ဒီအခုလောက်ထားတဲ့ဗီဒီယိုထဲမှာ edit လုံးဝမလုပ်ထားဘူးငကိုပုံစံအတိုင်းကိုပဲငကို lighting နဲ့လုပ်ထားတယ်ပေါ့နော်ပြီးတော့ကြတော့မျက်နှာကလည်းဘာမှမလိမ်ထားဘူးပေါ့နော်မျက်နှာပြောင်းမယ်ဒီနေ့ဆိုလို့ရှိရင် sun cream မလိမ်ထားတာပါ sun cream မလိမ်ထားတယ်မနေ့တော့ဆိုလို့ရှိရင်ဘာမှမလိမ်ထားဘူးပေါ့နော်ဒီလိုအတိုင်းကိုပဲပေါ့နော်ဒီနေ့တော့ဘာခံစားမှုမှမရှိဘူးတင်းတင်းလေးဖြစ်သွားတာလေရော့သွားတယ်ခါဘလို့မှမနေတော့ဘူးပေါ့နော်မျက်နှာလေးကတော့နှုတ်ဤသွားတယ်ပြီးတော့စားဝတ်ချန်နေတော့မရှိဘူးပေါ့နော်အဲ့ဒါလေးကိုတော်တော်လေးကြိုက်တယ်ဒါကအေးကြော်ညာပေးတာမဟုတ်ဘူးเนาะအေးသွားလုပ်တဲ့ဟာကိုသိအောင်လို့ share ပေးတာပါ
ဒါကကိုပထမဦးဆုံး high full လုပ်ဖြစ်တဲ့အတွေ့အကြုံလေးပေါ့နော်ဒါပထမဦးဆုံးလုပ်ဖြစ်တာပါမိန်းကလေးတွေပတ်စံတက်နိုင်တယ်ဆိုလို့ရှိရင်တော့လုံးရင်ပိုကောင်းတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကိုလည်းယုံကြည်မှုရှိသွားတယ်ပေါ့နော်အဲ့လိုပုံစံမျိုးတော့ခံစားရတယ်ပေါ့နော်ဒါကတော့စိတ်ပိုင်းဆိုင်ရာအရာအနည်းနဲ့ပေါ့နော်ပတ်စံရှင်တော့လုပ်တာကောင်းပါတယ်ပြီးတော့ကျွန်မ before နဲ့ after ပုံလေးကိုအေးထည့်ပေးထားမယ်ပေါ့နော်အဲ့ဒါလည်းငကိုမျက်နှာပြောင်းအတိုင်းကိုပဲအရေးကြောင်းနေရှိတယ်အေးဆိုလို့ရှင်ဒီ join line ပေါ့နော်ဒီ smile line ရဲ့ဒီနေရာလေးရဲ့ရှိနေတယ်ပေါ့နော်ဒီနှစ်ကစိတ်ဖိစမှုများနေတော့ဒီဟာတွေကပိုတိတယ်ပိုကြလာတာပေါ့နော်အဲ့တော့အေးနောက်ဆုံးမှာအိုက်ပုံလေးကိုထည့်ပေးထားပါမယ်နော်